မိတ်ဆွေတို့ရဲ့အိမ်ချမ်းမြေရောင်းဝယ်ငှားရမ်းခြင်းလုပ်ငန်းများကိုဥပဒေဘောင်ထဲကနေစနစ်တကျလုပ်ကိုင်ခြင်းနဲ့ဆိုရင်တော့ကျမတို့ရဲ့ Unity Company Limited နဲ့ဆက်သွယ်ပါရှင်။တစ်ချက်ကလေးမှားတာနဲ့တသက်လုံးယူရုံးမရမဖြစ်စေဖို့အတွက်ကျမတို့ Unity Company Limited နဲ့အမြန်ဆုံးဆက်သွယ်ပါ။မိတ်ဆွေတို့ရဲ့ရောင်းဝယ်ငှားရမ်းခြင်းလုပ်ငန်းများအတွက်ဥပဒေကြိုးဆောင်များကျွမ်းကျင်သောအတတ်ပညာရှင်များရဲ့တက်ကြွတဲ့စွမ်းဆောင်မှုများကြောင့်တိုးတောင်းတဲ့အချိန်ကာလအတွင်းမှာစိတ်ချမ်းသာမှုရပါစေမှာသိကြပါတယ်။အမြန်ဆုံးရောင်းဝယ်ဖြစ်စေဖို့အတွက်လည်းစာနယ်ဇင်းများလက်ကမ်းကြော်ညာများမှာအခမဲ့ကြော်ညာပေးသွားမှာဖြစ်ပါတယ်။တိကျမှန်ကန်သောစင်းစရာများခိုင်လုံသောအထောက်ထားဆောင်ရွက်စာရမ်းများကိုအခုလိုလုံးလုံးစိတ်ချရတဲ့နေရာများမှာစနစ်တကျထားရှိထားတာအဖြစ် Unity Company Limited ရဲ့လုံရုပ်လုံစင်များပါပဲ။